Hello ดร.ซันนี่จอยရဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ဒီဗီဒီယိုထဲမှာကတော့ SPF 30နဲ့ SPF 50ပေါ့နော် SPF 30ပါတာနဲ့ SPF 50ပါတာကဘာကွာခြားလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ sunscreen တွေသုံးတဲ့အခါမှာဆိုလို့ရှိရင် SPF 30 SPF 50 SPF 55ပေါ့ဒါမျိုးလေးတွေရှိကြရဲအများကြီးပေါ့နော်ဒီထဲမှာတော့အကြမ်းပြင်းမဲ့ပေါ့နော်အမြန်ဟိုနားလည်ရလွယ်အောင်လို့ပဲပြောသွားလိုက်မယ်အဲ့တော့ SPF ရဲ့အရှိဟာဆိုလို့ရှိရင် sun protection factor လို့ခေါ်တယ်ပေါ့နော်နေအောင်ကြီးကနေဘလို့ဘာကာကွယ်တဲ့ factor ကိုမှသူကတွက်ချက်ထားတဲ့ဟာကိုပြောတယ်အဲ့ဒါအောင်မှသူကနေရောင်ကြီးကနေလာတဲ့ rays တွေဆိုလို့ရှိရင်သူက UVB တို့ UVA UVB ဒါမျိုးတွေရှိရပေါ့နော်အဲ့တော့ဒီ SPF ကဆိုလို့ရှိရင်ဘာဝဲကာနိုင်လဲဆိုတော့ UVB ဆိုတဲ့ rays တွေကိုပဲကာနိုင်နေပေါ့နော်အဲ့တော့ကိုယ်အသားမှာနေအောင်ကြီးထိလို့ပေါ့နော်ပူသွားတယ်ပူသွားတဲ့ခံစားချက်ကိုရတယ်ကြာကြာနေလို့ရှိရင်အန်ပူကျစ်နေတာပဲဆိုတဲ့ဟာမျိုးကဒါ UVB rays တွေကိုခေါ်တာပေါ့နော် UVA rays ကကြာတော့သူကအဲ့လိုမျိုး sun protection factor နဲ့ကာလို့မရအောင်တိုင်းတက်လို့မရအောင်ပေါ့နော်ဒါနောက်တစ်ပိုင်းမှာသူကသူတက်တက်ပြန်ပြီးတော့ဒီမှာဗီဒီယိုလေးလုပ်ပေးမယ်ပေါ့โอเคအဲ့တော့ဒီ SPF sun protection factor ကာရတယ်ဆိုတဲ့နေရာမှာ UVB rays တွေကိုသူကကာတာဖြစ်တာကိုပဲသူကဖော်ပြရတယ်ပေါ့အဲ့တော့ SPF 50 SPF 30မှာဘာတွေကွာသွားလဲအစီရ30နဲ့50ကနှစ်ဆလောက်ကွာသွားတော့သူတို့ကာကွယ်နိုင်စမ်းတွေကနှစ်ဆလောက်များကွာနိုင်မလားဆင်မရဲ့ပေါ့နော်ဒါမျိုးလေးတွေတချို့ကသိကျင်ကြတယ်မေးကြတယ်အဲ့တော့နှစ်ဆမကွာဘူးပေါ့နော်ဒါလေးတွေအမှန်မှားတတ်တယ်တချို့ကငါ SPF 50ပါတာလိမ့်ထားတာပဲအပြင်မှာကြာကြီးနေလို့ရတယ်အရန်ကိုကာမှာပဲလို့တွေးတတ်ကြတယ်မဟုတ်ဘူးပေါ့နော် SPF 30ဆိုလို့ရှိရင်သူက UVB rays တွေကနေပြီးတော့မှကာကွယ်နိုင်စမ်းက 96.7% ရှိတယ်96.9% ရာခိုင်နှုန်းတိတူကောက်ဝင်နိုင်နေပေါ့နော်။တရားမှာ 96.9% ဆိုတော့ဒါတော်တော်များတယ်လေ။အဲ့တော့ဟုတ်ပြီ။အဲ့ဆို SPF 50ရအောင်ကျွန်တော်ဘယ်လောက်ကောက်ဝင်နိုင်လဲဆိုတော့ 98% ပေါ့နော်။98ရာခိုင်နှုန်းကောက်ဝင်နိုင်တယ်။အဲ့တော့သူတို့နှစ်ခုပြန်ပြီးတော့တွက်လိုက်တယ်ဆိုတော့မှနှစ်ခုကြားမှာ 1.3% လောက်ပဲကောက်ဝင်နိုင်စမ်းကဒါကွာသွားတယ်ပေါ့နော်။ပြောရမယ်ဆိုလို့ရှင် SPF က30နဲ့50နှစ်ဆကြီးကွာနေလို့ကောက်ဝင်နိုင်စမ်းကလည်းနှစ်ဆဖြစ်သွားတာမျိုးမဟုတ်ဘူးပေါ့နော်။ percentage နဲ့တွက်မယ်ဆိုနည်းနည်းလေးပဲကွာချတယ်။အဲ့တော့ကိုကနေလောင်ကလိမ့်မယ်ဆိုရင်30ပဲလိမ့်လိမ့်50ပဲလိမ့်လိမ့်55အထက်ကတော့လိမ့်လိုက်ပေါ့နော် SPF 55အထက်ကတော့လိမ့်လိုက်30ပဲလိမ့်လိမ့်50ပဲလိမ့်လိမ့်50အထက်ပဲလိမ့်လိမ့်သူကဘလောက်ကြီးမှကာကွယ်နိုင်စွမ်းမကွာတော့ဘူးပေါ့ okay ဒါကကာကွယ်နိုင်စွမ်းရာခိုင်နှုန်းနဲ့တွက်ပြထားတာ okay ဒါတစ်ပိုင်းပေါ့နော် SPF 30နဲ့ SPF 50မှာဆိုလို့ရှိရင်နောက်ထပ်ကပေါ့နော်ဘာနောက်ခုသိအောင်မလဲဆိုတော့သူတို့တွေကိုလိမ့်ထားတယ်ဆိုလို့ရှိရင်နေအောင်ကြီးထဲမှာဘလောက်လောက်ကြာအောင်နေနိုင်တယ်လဲဆိုတဲ့ဟာမေးခွန်းနောက်ခုပြန်လာပြန်တယ်အဲ့တော့ SPF 30ဆိုလို့ရှိရင်သူကဘယ်လိုတွက်မလဲပေါ့ဟုတ်ပြီကိုကနေပူရဲသွားတယ်ကို့အသားကြီးကနေပူရဲသွားလိုက်လို့10မိနစ်အတွင်း10မိနစ်အတွင်းမှာနေလောင်သွားတယ်ဆိုလို့ရှိရင်ဒါကိုကနေလောင်နိုင်စွမ်းအောင်ဒါအချမ်းမြစ်တွက်ရတာပေါ့အဲ့တော့30နဲ့30နဲ့မြောက်ပြီးတော့30 30လီ300ပေါ့300 minutes လောက်ဒါခံနိုင်ရရှိတယ်လို့ပြောချင်တာအဲ့တော့ကို့အသားကြီးကနေအောင်လဲသွားလို့15မိနစ်နေမှနေလောင်တတ်တယ်ပေါ့နော်နေလောင်တာ15မိနစ်လောက်မှလောင်နေဆိုလို့ရှိရင်ကြတော့15မြောက်30ပြန်မြောက်ပြီးတော့ဒီလိုမိနစ်ပြန်ရတယ်ဒီလိုလေးတွေတွေ့ရတယ်ပေါ့အဲ့တော့ SPF 50ဆိုရင်ရော SPF 50ဆိုလို့ရှိရင်ကြတော့ကိုကခုနပြောသလိုပဲပေါ့နော်နေပူရဲသွားလို့နေလောင်တာ10မိနစ်တွင်းလောင်နေဆိုလို့ရှိရင်30နဲ့ဒီ SPF 50နဲ့မြောက်လိုက်တာ500မိနစ်ပေါ့500minutes အလောက်လောက်ကဒါနေရောင်ထဲမှာနေလို့ရတယ်ဆိုတာကိုသူကပြောတာပေါ့ဒါအကြမ်းပြင်းမဲ့တွက်လို့ရတာဖြစ်တယ်အရန်ကိုအသေးစိတ်ကြီးပေါ့နော်အဲဒါဆိုတော့300 minutes ဆိုငါကနာရီနဲ့ပြန်တွက်ရင်ဗဒနာရီနေပူထဲမှာနေလို့ရမယ်50လိမ့်ထားရင်တော့များတာပဲအဲကိုနေလောင်တဲ့ဟာနဲ့ပြန်တွက်ကြည့်ပြီးရင်ဗဒနာရီလောက်ကြာအောင်နေပူထဲနေလို့ရမယ်အဲ့လိုတော့တွက်လို့မရအဲ့လိုအသေးစိတ်ကြီးတွက်ပြီးတော့တွက်ချက်ပြီးတော့မှနေပူထဲနေမယ်ဆိုရင်လောင်ရင်လည်းလောင်ရနိုင်ရဲ့ကွာပြောရမယ်ဆိုလို့ရှင်ဘာဖြစ်လို့ဆိုတော့ကို့အသားကြီးကနေပူရဲသွားလို့5မိနစ်လောက်နဲ့နေလောင်တာလည်းဖြစ်နိုင်တယ်လीနော်ဒါမျိုးလည်းဖြစ်နိုင်တယ်ပြီးတော့နေရဲ့ UV rays ရဲ့ပြင်းထန်တဲ့အဝါပေါ်မှာလည်းမူတည်တာပေါ့နော်ဆင်မတို့လိုဒီလိုအပူပိုင်း tropical ဒေသတွေမှာနေတဲ့သူတွေဆိုလို့ရှင်ရဲ့အပူပိုင်းနိုင်ငံတွေမှာနေတဲ့သူတွေဆိုလို့ရှင်ရဲ့တော့ပိုပြီးပူတာပေါ့ပိုပြီးပူတာပေါ့ UK တို့ဒီအရန်ကိုနေအောင်လုံးဝမရတယ်ပေါ့နော်ယူရိုဖက်တွေမှာနေတဲ့သူဆိုလို့ရှင်ရဲ့တော့ဒါပြဿနာမရှိဘူးလीဒါတွက်ထားလိုက်ရင်သူတို့အတိုင်းပေါ့300မိနစ်ဆို300မိနစ်500မိနစ်ဆို500မိနစ်ဒါခံနိုင်လောက်တယ်ဒီလိုအပူပိုင်းဒီမှာနေရဲနေချိန်လည်းအရန်ပြည့်နေဆိုလို့ရှိရင်တော့ဒါအဆင်မပြေဘူးအဲ့တော့ခုနကပြောတဲ့ဟာဒါအကြမ်းပြင်းတွက်ဖို့ပဲဒါကျွန်မပြုတ်ပြထားတာပေါ့နော်ဟိုကနေလောင်ကြရတော့အားပါလိမ့်နေတခြားလဲလိမ့်နေဒါပေမဲ့
งา SPF 50เลยเล่นท่าเลยดีนี่บุเรเลยจ่ายแค่เนี่ยสูบีตัวอะไรเนี่ยถ้าลองมาบ่เนาะ for sense of security ลูกคอเลยดูไม่เนี่ยบ่เนาะดูไม่เนี่ยลูกเราไม่ดีจริงมูเรามีลองเกาเลยที่ชาชาลีไล่เล่นไหมคุณพี่อะไรเลยถ้าสุดตีตัวไอ้บ่เนาะเราเปอร์เซ็นต์ดีสุดยิ่งถ้าเราเปอร์เซ็นต์ดีที่ดูการในเนี่ยวิธีเช่นเราไม่เนี่ยที่จะแชมเปี้ยนเนาะในลุยอะไรสักอย่างอยู่ตีตัวบีฮอบบี้แต่เราสูบีเช่นเนี่ยถ้า SPF 30ตรงเส้นเนี่ยงาเส้นเนี่ยเราเกาเลยเราที่เราจะเช่นจะอภิมานีรู้ยามเลยใช่ไหมว่าตัวเป้าตัวเล็กไม่รู้เท่เนี่ยพอรู้เบ้นนี่ลองการเลยเบ้เบียวเบียวกูเราเก้าเนี่ยโปรเตกูเบ้ตรงนี่ลองการจะพาเล่นไม่เนาะใช่ไหมอาจารย์เนี่ยเรฟรีบอกเนาะตรงไหนเราไปแข่งเนี่ยรู้ไว้แม่สีเจเนี่ยกูไรเนี่ยรู้ไว้อยู่สายอภิมาตรงไหนเราหนีไปเนี่ยแต่ไหนเปลี่ยนเลยเนี่ยผมไม่เล่นไหนเลยที่อุทุดีกูการเบียวมาไปตัวอะไรบอกเนาะกูอะไรเปลี่ยนตัวไม่สวยนี่มาบูเจงเนี่ยเราหนีไปที่เจงมุสโลเชียนที่อุทุสามเบียวติชาการเนี่ยนี่ลองการเลยติชาเล่นไม่บอกเนาะโอเคดากาโรบูดูดาลีบ้าบางส่วนอาจารย์เล่นไม่จ่ายไม่กวนเพลว่าเต็มสัจจะเล่นไม่รู้เลยที่มาเลยวิดีโอเรื่องน้องทำยังไงเลยเอฟวีโอมาบอกเราจะสนิทอยู่ subscribe เราทำอีกเนาะ See you.